ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးစုနေရမှာတမရတော်ကိုယ်စားလှယ်ရဲ့စုနေချက်ကိုသတိပေးတားမြစ်ဖို့ဒီချုပ်ကိုယ်စားလှယ်ကတောင်းဆိုလိုက်ပါတယ်။ဒီကနေ့လွှတ်တော်မှာအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်16ဦးကစုနေခဲ့တာပါ။ဒီလိုစုနေရမှာဗိုလ်မှူးအဆင့်ရှိတဲ့တမရတော်ကိုယ်စားလှယ်ရဲ့စုနေမှုအပြီးမှာဒီချုပ်ကိုယ်စားလှယ်ကမတ်တပ်ရက်ပြီးစုနေမှုဟာနိုင်ငံကိုထိခိုက်လို့သတိပေးတားမြစ်ဖို့ပြောခဲ့တာပါ။တမရတော်ကိုယ်စားလှယ်ဗိုလ်မှူးအောင်နိုင်ဦးကဆွေးနွေးရမှာအခုလိုထည့်သွင်းဆွေးနွေးခဲ့ပါတယ်။စီကံစားပါစီစီပူပေါင်းကွန်ပြီးဆောင်ရွက်ချက်များကိုပြည်တော်စုလွတ်တော်ဆိုင်ရာဤဥပဒေရှိဤဥပဒေခွဲဓာကြီးနဲ့အညီပဋိဘုံအခြေခံဥပဒေလွတ်တော်ဆိုင်ရာဥပဒေဤဥပဒေများနှင့်ကန့်ညီမှုရှိစေရန်ချက်မှတ်ဆောင်ရွက်ရမည်သူသည်အဓိကနာဂါကြီးတာဝန်ဖြစ်ပါတယ်။26ရက်17လ2019ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ဒုတိယအကြိမ်ပြည်တော်စုလွတ်တော်14ကြိမ်မြောက်ပုံမှန်အစည်းအဝေးအထက်မှအနေဖြင့်နာဂါကြီးမှလွတ်တော်အစည်းအဝေးဆိုင်ရာကိစ္စရံများနှင့်ဆက်လင်း၍လွတ်တော်ကိုအတည်ပြုတင်ပြခဲ့တဲ့လွတ်တော်နာယကကြီးတာဝန်နှင့်ဆန့်လင်း၍ဒုတိယဒစုတစ်ဖွဲ့ရဲ့ဆန္ဒအတိုင်းမလုပ်ပေးနိုင်လို့သဘောမကျတာရှိနိုင်ပါတယ်ဆိုတဲ့စကားပါအတိုင်းကျွန်တော်တို့အနေနဲ့ကလည်းတန့်ကွက်ထောက်ပြဆွေးနွေးတင်ပြနေခြင်းဟာဒုတိယဒစုတစ်ဖွဲ့ရဲ့ဆန္ဒအတိုင်းဆောင်ရွက်သွားမှာဆိုရင်လည်းအတွက်ဖြစ်ပါတယ်။နာဂါကြီးအနေဖြင့်တာဝန်များပြားကြီးမာတာကြောင့်စီကံစာအပေါ်စီစစ်ဆုံးဖြတ်ရာတွင်လည်းဥပဒေနဲ့မညီသေးဖယ်မှားယွင်းဆုံးဖြတ်သွားတာမျိုးမဖြစ်ပေါ်အောင်ကြံပြုထောက်ပြဆွေးနွေးတင်ပြနေခြင်းသာဖြစ်ပါကြောင်းတင်ပြအပ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ရက်ပိုင်းကတမရတော်ကိုယ်စားလှယ်အချို့ဆွေးနွေးရမှာပါဝင်ခဲ့ပြီးလွတ်တော်စည်းကမ်းနဲ့မညီညွတ်လို့မှတ်တမ်းကနေပယ်ဖျက်ခံခဲ့ရတဲ့မယောင်ရစီလူးနေရင်ဝိလေကြောင်ပတ်လုံနေရင်ဘာကြောင့်တဝေထူးနေရတာလဲဆိုတဲ့ဇာတ်ကားတွေဟာလည်းမြမရွရစကပုံးနေတာဖြစ်တယ်လို့လည်းပြောပါသေးတယ်။အဲ့ဒီတမရတော်ကိုယ်စားလှယ်ရဲ့ဆွေးနွေးမှုအပြီးမှာတော့ဒီချုပ်ကိုယ်စားလှယ်ဦးနေမျိုးထွန်းကလွတ်တော်ဥပဒေတွေအရဗိုလ်မှူးအောင်နိုင်ဦးကိုသတိပေးတားမြစ်ဖို့ခုလိုပြောပါတယ်။ခုနလွတ်တော်ကိုယ်စားလှယ်ကြီးဗိုလ်မှူးအောင်နိုင်ဦးတင်ပြတဲ့ကိစ္စရကနိုင်ငံကြီးနေနဲ့26ရက်17လ2019ရက်နေ့မှာကျွန်တော်ထုတ်ပယ်ခဲ့တဲ့စကားလုံးတွေကိုထပ်မံသုံးသွားတာတွေ့ပါ။ဘာစကားလုံးတွေလဲဆိုတော့မယောင်ယာစီလူတယ်ဝိလေကြောင်မဲ့လုတ်တယ်တဝေထိုးတယ်ဆိုတဲ့စကားလုံးကိုထပ်ခါပြန်သုံးတဲ့ပြင်နိုင်ငံကြီးပေါ်မှာလည်းတူဦးတယောက်ရဲ့ဆန္ဒအတိုင်းဆောင်ရွက်နေသလားဆိုတဲ့စကားလုံးနဲ့လည်းနိုင်ငံကြီးကိုပုတ်ခတ်သွားတာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ကလွတ်တော်မှာဆွေးနွေးဆုံးဖြတ်ပြီးတဲ့ကိစ္စရကိုဒါနီဝေရှိညအရအပြည့်ပြည့်ဖြစ်ပါတယ်အဲ့ဒါကိုပြည့်ပြည့်ချက်ကိုနီဝေ19ညအရကျွန်တော်တို့ထပ်မံဆွေးနွေးနေတဲ့အတွက်ကိုကျွန်တော်တို့ကစကယ်လုံးရထုတ်ပယ်စကယ်လုံးနဲ့စကယ်လုံးတွေကိုနှုတ်ပယ်တဲ့အပြင်နီဝေ20ကာကြီးရဘုံမှုအောင်နိုင်ဦးကိုသတိပေးတမ်းမြစ်ပေးပါရင်နိုင်ကကြီးကဒေသားဆိုတင်ပြပါခင်ဗျာဒီလိုတမတော်သားကိုစလဲတူရဲ့ဆွေးနွေးချက်ကိုမှတ်တမ်းကပယ်ဖျက်ရုံသာမကသတိပေးတမ်းမြစ်ဖို့လွတ်တော်မှာဒီချုပ်ကိုယ်စားလှယ်တောင်းဆိုတာဟာဒါပထမဆုံးအကြိမ်လည်းဖြစ်ပါတယ်။ဒီကနေ့ဆွေးနွေးရမှာဒီချုပ်ကိုယ်စားလှယ်တဦးရဲ့ဆွေးနွေးချက်ကိုလည်းတမရတော်ကိုယ်စားလှယ်တဦးကကောက်ကွက်ခဲ့ပါသေးတယ်။ပြည်ခိုင်ဖြိုးနဲ့တမရတော်ကခြေခံဥပဒေပြင်ဆင်ဥပဒေကြမ်းတွေကိုဇက်တိုက်တင်လာတာဟာစေတနာကောင်းဟုတ်မဟုတ်တန်လျာဖြစ်မိတယ်လို့ဆွေးနွေးရကိုကောက်ကွက်ခဲ့တာပါ။ဒါပြင်တမရတော်ကိုယ်စားလှယ်တဦးကဒီမိုကရေစီအနိုင်ကျင့်မှုဆိုပြီးသုံးစွဲမှုကိုလည်းဒီချုပ်ကိုယ်စားလှယ်တဦးကမှတ်တမ်းကပယ်ဖြစ်ဖို့တောင်းဆိုတာတွေ့ရပါတယ်။ပြောစလို့တော့နိုင်ကဦးတီခွန်မြတ်ကတော့ဆွေးနွေးချက်တွေကိုလုံးကောက်ပြန်ဆိုပြီးမှပယ်ဖျက်တင်တာကိုပယ်ဖျက်ဖို့ကြေညာမယ်လို့ပြောထားပါဗျ။လက်ရှိလွတ်တော်မှာအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဒီကျုံးနဲ့တမတော်ပြည်ခံပြိုးတို့ကြားသဘောထားကွဲလွဲမှုတွေရှိနေတာလည်းဖြစ်ပါဗျ။